ားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လဲကြိုးစိုးလိုက်ပါတယ်တင်းပွားအတွက်နောက်ထပ်အဆင့်တစ်ခုကိုတက်ချင်နေဆိုရင်တင်းရဲ့စွမ်းရည်တွေလည်းတိုးတက်လာဖို့လိုအပ်ပါတယ်တင်းပွားမှာအခုထက်ဝင်ငွေပိုရခြင်းသလားအခုထက်ယာတို့တိုးခြင်းသလားအခုထက်ဆရာကြခြင်းသလားပုံမြင့်တဲ့အဆင့်တစ်ခုကိုရောက်ချင်နေဆိုရင်တော့တင်းထက်ပိုတော်တဲ့တင်းဖြစ်နေဖို့လိုအပ်ပါတယ်တင်းမှာရှိတဲ့စွမ်းရည်တွေထက်မြက်လာလေးလေးတင်းဘွားရဲ့အစင်တန်းကလည်းပိုးပြီးမြင့်တက်လာလေးလေးတင်းရဲ့ဝင်ငွေကလည်းလိုက်ပါတိုးမြင့်လာလေးလေးပဲဖြစ်မှာပါဒါကြောင့်ဝင်ငွေကိုအရင်မလိုချင်ပါနဲ့တင်းရဲ့စွမ်းရည်ကိုသာအရင်မြင့်တင်ပါတင်းရဲ့စွမ်းရည်တိုးတက်လာစေဖို့လိုက်နာကျင့်သုံးတင်းတဲ့အကျင့်ကောင်းလေးတွေကိုကျွန်တော်ဖော်ပြပေးပါမယ်အစီအစဉ်လေးမစခင်ကျွန်တော်ရဲ့ channel လေးကို subscribe နဲ့ notify bell လေးတွေမနှိပ်ကသေးဘူးဆိုရင်တော့နှိပ်ပေးခဲ့ကြပါအောင်ခင်ဗျာကျွန်တော်ကတော့ကိုရှန်လေးပဲဖြစ်ပါတယ်နံပါတ်1နေ့တိုင်းစာဖတ်ပါ။စာဖတ်ခြင်းကတင့်ကိုအသိပညာဗဟုသုတတွေတိုးပွားစေနိုင်သလိုစဉ်စားကျင့်ကြံနိုင်စွမ်းလည်းတိုးလာစေပါရဲ့။အမြင်ကျေလာသလိုအခြားသူရဲ့ဘဝကိုလည်းပိုပြီးမြင်တတ်လာစေပါရဲ့။နှလုံးသားအာဟာရတိုးစေဖို့ယတစာပေတွေဖတ်သင့်သလိုဗဟုသုတတိုးစေဖို့အတွက်လည်းသုတစာပေတွေဖတ်သင့်ပါရဲ့။အောင်မြင်တဲ့သူတိုင်းကနေ့တိုင်းစာဖတ်ကြသူတွေကြီးပါပဲ။ဒါကြောင့်တင်စွမ်းရည်တိုးတက်စေဖို့နေ့တိုင်းစာဖတ်တင်ပါတယ်။နံပါတ်1အသစ်တစ်ခုခုကိုအမြဲတင်ယူပါ။တင်းအတွက်အကျိုးရှိစေတဲ့ပညာရပ်တစ်ခုခုကိုအမြဲတင်ယူနေပါ။ဘယ်တော့မဆိုစိတ်ဆက်အောင်လေးလာတင်ယူထားခြင်းကတဏှာကိုလိုအပ်လာတဲ့အခါအသုံးတည်လာမှာပါ။အမြဲတင်ယူနေခြင်းကမှတ်ဉဏ်လဲအားကောင်းစေပါတယ်။ကိုယ်အတွက်လဲအတတ်ပညာတစ်ခုခုထိရောက်စွာတက်မြောက်ထားခြင်းကအလဟတ်တ်မဖြစ်စေပါဘူး။ဘာသာစကားတစ်ခုခုပဲဖြစ်ဖြစ်အတတ်ပညာတစ်ခုခုပဲဖြစ်ဖြစ်သင်ယူသင့်ပါတယ်။နံပါတ်3 comfort zone ထဲကနေယုံထွက်ပါ။တည်ပြီးတဲ့အတိုင်းပါပဲ။ comfort zone ဆိုတာသင်ကိုတတ်တောင့်တတ်တာရှိနေစေပြီးအေးဆေးဖြစ်စေပါတယ်။အဲဒီတော့သင်ကဘာကိုမှအပြင်းထန်စူးစမ်းသင်ယူတော့မှာမဟုတ်ပါဘူး။တတ်တာတဲ့အခြေအနေတစ်ခုမှာပဲအလိုက်သင်မျောနေမယ်ဆိုရင်ဒီအခြေအနေကနေရုတ်တရက်ပျက်စီးသွားတာပဲဖြစ်ဖြစ်အကြောင်းတစ်ခုခုကြောင့်မရနိုင်တော့တဲ့အခါမျိုးမှာတင်းဘဝဟန်ချက်ပြတ်သွားသလိုအသင်အသက်ရွယ်ရလဲနောက်တစ်ခုအစာပြုဖို့နောက်ကျနေတာမျိုးဖြစ်နိုင်ပါတယ်အဲဒါကြောင့်ငယ်ရွယ်တုန်းတင်းယူနိုင်တုန်းဖြက်လက်နေတုန်းမှာ comfort zone ထဲမှာတာယာမနေပဲရုန်းကန်စူးစားပါနံပါတ်၄မကောင်းတဲ့အကျင့်ဆိုးတွေကိုပြုပြင်ပါတင်းကိုယ်တင်းစမ်းစစ်ဖို့ကအရေးကြီးပါတယ်တင်းကိုယ်တင်းအမှန်တိုင်းမြင်တတ်မှသာမကောင်းတဲ့အကျင့်ကိုပြုပြင်နိုင်ပါပါအမားကိုမြင်နိုင်မှပြုပြင်ရကောင်းမှန်းတည်မှာပါအမားကိုပြုပြင်မှအမှန်များတဲ့သူဖြစ်လာမှာပါအမှန်များလာမှသာပိုပြီးတိုးတက်နိုင်တဲ့သူဖြစ်လာနိုင်တာပါအဲဒါကြောင့်ကိုယ့်ရဲ့အကျင့်ဆိုးတွေကိုမြင်တတ်အောင်ကြည့်အမှန်တိုင်းလက်ခံပြီးအမားကိုပြင်ပါနံပါတ်5စီးကန်းတဲ့အချင်းတစ်ခုသတ်မှတ်ပါဘယ်လိုစီးကန်းမျိုးကိုသတ်မှတ်သင့်တယ်လဲဆိုတာကိုယ့်ကိုယ်ကိုပဲတည်မှာပါဘယ်နေရာတွေမှာကိုယ်ကအားနည်းနေတယ်လဲအာသာနေတယ်လေဘယ်ချိန်မှာကိုယ်ရည်မှန်းချက်ထားတာတွေကိုဖြည့်အောင်လုပ်ဖို့တတ်မှတ်မလဲဆိုတာကိုယ်ပဲတတ်မှတ်နိုင်မှာဖြစ်တယ်လို့ကိုယ့်အခြေအနေကိုယ်ပဲတည်မှာမို့ပါတတ်မှတ်ထားတဲ့သူနဲ့မတတ်မှတ်ထားတဲ့သူကအချိန်တကူအရောက်မှာအကွာကြီးကွာသွားပါတယ်မတတ်မှတ်ထားတဲ့သူကရေစုံမှာမျောနေတယ်လို့ရေကူးနေပေမဲ့ဘယ်ထိရောက်အောင်သွားမလဲဆိုတာကိုယ့်ကိုယ်ကိုယ်တောင်မသိနိုင်ပါဘူးတတ်မှတ်ထားတဲ့သူကတော့တတ်မှတ်ထားတဲ့အချိန်မှာနေရာတစ်ခုခုကိုရောက်နေလောက်ပါပြီ။အဲဒါကြောင့်ကိုကိုကိုစီကန်းတတ်မှတ်ပြီးဖြစ်အောင်လုပ်မယ့်ရည်မှန်းချက်တွေကိုလည်းအချိန်တစ်ခုနဲ့တတ်မှတ်ပါ။နံပါတ်6မကောင်းတဲ့ပတ်ဝန်းကျင်ကိုရှောင်ပါ။ကိုယ့်ရဲ့မကောင်းတဲ့အကျင့်တွေကိုပြင်ဖို့လိုသလိုကိုယ့်ရဲ့မကောင်းတဲ့ပတ်ဝန်းကျင်ကိုလည်းရှောင်ဖို့လိုပါသေးတယ်။ကိုကိုကိုဘလောက်ပဲပြုပြင်ပါစေအချိန်တန်မကောင်းတဲ့ပတ်ဝန်းကျင်ကလူစိတ်တွေရဲ့အကျင့်ဆိုးတွေကသင်ကိုကူးစက်နိုင်စေပါတယ်။အဲ့ဒါကြောင့်တင့်ရည်မှန်းချက်တွေကိုအားပေးပေါ်ရတဲ့ပတ်ဝန်းကျင်တနည်းအားဖြင့်တင့်ကိုရည်မှန်းချက်ပြင်းထန်ပြီးစူးစမ်းနေတဲ့ပတ်ဝန်းကျင်ကတင့်ကိုအားကျမှုတွေဖြစ်ပေါ်စေပြီးစူးစမ်းခြင်းစိတ်တွေပိုတိုးစေပါတယ်မကောင်းတဲ့ပတ်ဝန်းကျင်ကတော့တင့်ကိုအကျင့်ဆိုးတွေသာပေးမှာပဲဖြစ်ပါတယ်ကျွန်တော်အခုပြောပြပေးသွားတာတွေကတော့တင့်ရဲ့စွမ်းဆောင်ရည်တိုးတက်လာစေဖို့လိုက်နာတင့်တဲ့အချက်၆ချက်ပဲဖြစ်ပါတယ်ကျွန်တော်တင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုကြည့်တိုင်းမိတ်ဆွေတို့တုတ္တရတတခုခုခံစားကြရပါစေလို့ကျွန်တော်စုမုံကောင်းတောင်းရင်ကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကိုဒီမှာပဲရှင်းနာခွင့်ပြုပါခင်ဗျာကျွန်တော်ယနေ့တင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို
subscribe နဲ့နိုတီဘဲလေးတွေနှိပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ